Myanmar Trader Myanmar USA ကကြိုးဆိုပါတယ်အခုဗမာပြည်မှာ trading နဲ့ပတ်သက်ပြီးအရင်နာမည်ကြီးလာပါတယ်เนาะကျွန်တော် channel က US က stock တွေကိုဘယ်လို trade မလဲ stock တွေရဲ့အခြေခံတွေကိုဒီ channel ကနေပြီးတော့ share ပေးသွားမယ်เนาะ okay ဒီနေ့ပြောမယ့် video က stock တွေရဲ့အခြေခံရဲ့ဒုတိယပိုင်းဖြစ်တယ်เนาะပထမပိုင်းကိုမကြည့်ရသေးဘူးဆိုရင်ဒီအောက်မှာ description အောက်မှာကျွန်တော် link ပေးထားမယ်အဲ့မှာတက်ကြည့်လို့ရတယ်เนาะဒီနေ့ကဘာပြောလဲ stock market ဆိုတာဘာလဲ stock market ဆိုတာ company တွေက capital raise ခြင်းလို့ share တွေကို investor တွေကိုရောင်းတယ်เนาะအဲ share တွေကို raise ဖို့ရောင်းဖို့အတွက်ဘာလို့လဲ IPO လို့เนาะ IPO ရည်လို့ရှိရင်ဒီ share တွေကိုဝယ်ရောင်းလုပ်ဖို့အတွက်နေရလို့တယ်အဲ့ဒါကိုဘာခေါ်လဲ exchange လို့ခေါ်တယ် okay ကျွန်တော်တို့အမေရိကမှာ exchange နှစ်ခုရှိတယ်เนาะ New York exchange နဲ့ Nasdaq exchange အဲသူတို့နှစ်ခုရဲ့ဘာကွာလဲဆိုရင် New York exchange ကတော့ကမ္ဘာပေါ်မှာတက်တန်းအရင်ဆုံးတက်တန်းအကြဆုံးเนาะ1992ခုနှစ်မှာသူကထောင်ခဲ့တယ်เนาะ New York Nasdaq exchange ကြတော့သူကပါတယ်ကမ္ဘာရဲ့ပထမအဆုံးเนาะ online trade လို့ရတဲ့ဟာเนาะအဲ့ဒါ1982ခုမှာသူတို့ထောင်ခဲ့တယ် online trade လဲဆိုတာအခုဆိုရင်ကျွန်တော်တို့မိတ်ဆွေဘယ်နေရာပဲရှိ online ရှိုံနဲ့เนาะ broker လေးဖွင့်ပြီးတာနဲ့ကြိုက်တဲ့ stock ကို online ကနေဝယ်ရောင်းလုပ်လို့ရတယ်เนาะအဲ့ဒါကို online trade လို့ခေါ်တယ်เนาะအခု New York exchange မှာ company ပေါင်းဘယ်နှခုရှိတယ်เนาะ company ပေါင်း2000ကျော်အဲ့မှာတင်ထားတယ် list လုပ်ထားတယ်เนาะ Nasdaq က company ပေါင်း3500ကျော်ရှိတယ်เนาะဆိုတော့ New York exchange ကသူ့ရဲ့ company တွေပါတယ်လေသူက blue chip industrial company တွေเนาะဥပမာဘာ company လဲ Alibaba တို့เนาะ Alibaba တို့ကမ္ဘာအချမ်းသာဆုံး Warren Buffett company တို့ Johnson company တို့เนาะ Verizon တို့ Bank of America တို့ Wells Fargo တို့အဲ့လိုတွေ့เนาะအဲ့ဒါတွေဒီ company တွေတင်ထားတယ်เนาะဒီ Nasdaq exchange company တွေကတော့သူကပါ technology နဲ့ပတ်သက်တဲ့ company တွေဘယ်လိုမျိုးလဲဆိုရင် Google တို့ Facebook တို့ Tesla တို့ Amazon တို့အဲ့လိုမျိုးတွေเนาะကြီးတွေပဲเนาะပြီးတော့သူတို့ရဲ့ capitalization ကလည်းမတူပါဘူးเนาะဒီ New York exchange က company နဲ့ပြင်မဲ့သူရဲ့ capitalization က27.7 trillion ရှိเนาะ habit ကြီးအကြီးပဲเนาะဒီ Nasdaq မှာလည်းသူတဲ့နဲပြင်မဲ့လည်း20 trillion ဆိုတော့နဲတာမဟုတ်ပါဘူးเนาะဆိုတာဒီနှစ်ခုပဲထွေရုံနဲ့เนาะကျွန်တော်တို့ကเนาะ opportunity အများကြီးဒီကနေပတ်စံရှာလို့ရပါတယ်เนาะ okay ဒီမှာ blue chip industry ဆိုတော့ blue chip ဆိုတာဘာပြောလဲ company အကြီးစား market ကို blue chip လို့ခေါ်တာเนาะ New York exchange မှာတို့ကျွန်တော်တို့ဝယ်ရောင်းလုပ်မျိုးဆိုရင် market maker လို့တယ်เนาะတို့ market maker တွေကဘယ်လို design လဲဆို option market เนาะ option market design เนาะကျွန်တော်တို့ဒီ special designated market maker တွေလို့เนาะဒီ Nasdaq မှာကြတော့သူကဘယ်လိုလဲ dealer design market maker တွေကတယောက်နဲ့တယောက်ပြိုင်နေကြ dealer design เนาะမတူဘူးเนาะ okay သူ့ရဲ့အသေးစိတ်တွေတည်ချင် Google မှာသွားကြည့်လို့ရတယ်เนาะကျွန်တော်အကြံဉာဏ်ကပြောလိုက်လို့ရှိရင်အမေရိကမှာ exchange ကပါရှိတယ်နှစ်ခုရှိတယ် New York exchange နဲ့ Nasdaq exchange เนาะနည်းနည်း fun fact တစ်ခုအနေနဲ့ကျွန်တော်ပြောမှာเนาะ New York exchange က floor မှာเนาะသူတို့ trade ပါသေးတယ်ငကိုတော့ဟိုလုံခဲ့ရှစ်ခေတ်လုံး trade ဒါပေမဲ့ volume ကအရင်နေသွားတယ်သူကအပျော်တဘောမျိုးလောက်ပဲเนาะ floor မှာအဲ့လိုမျိုး all hit ပြီးတော့ option တဘောမျိုး trade ကြတယ်เนาะများတော့အဖြစ်အကုန်လုံးက online တွေကိုပြောင်းသွားကြပြီเนาะ index ဆိုတာဘာလဲဥပမာရှင်းပြမယ်เนาะမိတ်ဆွေတို့အိမ်မှာမိတ်ဆွေတို့အဖိုးအဖွားလူ10ယောက်လောက်ရှိရထားတယ်အဖိုးအဖွားကလေးတွေနဲ့ average အသက်ကိုလိုချင်ဒီ10ယောက်အသက်ကိုပေါင်းပြီး30နဲ့စားပေါ့ဆို average ရတယ် index ရဲ့အဓိပ္ပာယ်ရတယ်အဲ့ဒါပဲ index ကိုပြောလိုက်ပြီဆိုရင် average ဈေးနှုန်း average price ပေါ့เนาะ index ဆိုတာဘာလဲ average price okay အဲ့ဒါဆိုရင်နားလည်ပြီเนาะဒီ US မှာ index ပေါင်းဘယ်လောက်နာမည်မျိုးစုံနဲ့9000လောက်ရှိတယ်အများကြီးပဲmajor index 3ခုပြောမယ်เนาะ index 3ခုက S&P 500เนาะ Dow Jones Dow 30လို့လည်းခေါ်တယ်DJI လို့ခေါ်နာမည်မျိုးစုံခေါ်တာเนาะနောက်တစ်ခုက Nasdaq index เนาะဒါက major 3ခုเนาะအောက်က Russell ကတော့အရေးတော့မကြီးပါဘူးเนาะဒီမှာနည်းနည်းသိအောင်လို့ပြောပြเนาะ US မှာ major 3 major index ကဒီဥစ္စာတယ်เนาะ okay S&P 500ဆိုတာပါလေ Standard & Poor's company American မှာရှိတဲ့ company ထိပ်ဆုံး900ရဲ့ stock တွေကိုယူပြီးတော့ဒီမှာ average ဈေးနှုန်းကိုတစ်ခုအနေနဲ့ထွက်ပြီးတော့ trade တဲ့ stock ပေါ့เนาะအဲဆိုရင် S&P index ဆိုတာလည်းသိပြီ okay သူက market capitalization weight index ဆိုတာ market capitalization မှာ average တွက်ပြီးတော့ဈေးနှုန်းတစ်ခုကိုထွက်ပြီးတော့ထွက်ထားတဲ့ stock ပေါ့เนาะ market capitalization ကို index မရှင်းခဲ့ပါဘူး market capitalization ဆိုတာပါဥပမာ company တစ်ခုက share တက်တန်းထုတ်ထားတယ် investor တွေရောင်းဖို့ share တက်တန်းထုတ်ထားတယ်အခုဈေးနှုန်းသူတို့ trade တာဘယ်လောက်ရောက်နေပြီ4ချက်ပဲထားလိုက်ဆိုရင်တက်တန်းနဲ့4နဲ့မြှောက်လို့ရှိရင်ဘယ်လောက်လဲ4တန်းရအောင်เนาะဒီ company ရဲ့တန်ဖိုးက market capitalization က4တန်းရှိတယ်အဲဒါဆိုရင်နားလည်ပြီเนาะဆိုရင်ဒီ S&P 500 က US က top 500 company ရဲ့ average market capitalization ပေါ်မှာ average တွက်ထားတဲ့ဈေးနှုန်းတစ်ခုကို trade တဲ့ stock ပေါ့เนาะ American မှာရှိတဲ့ company တွေက
ဥစ္စာတွေပဲယူထားတာเนาะNew York Exchange နဲ့ Nasdaq Exchange မှာသူက American ကုမ္ပဏီတော့ domestic မဟုတ် international နဲ့အဲ့မှာ list ချတယ်ဒါပေမဲ့ S&P 500က Exchange တစ်ခုက American ကုမ္ပဏီတွေကိုပဲစုထားတဲ့ stock ပေါ့เนาะအဲ့ဆိုရင် S&P 500ဆိုတာနားလည်ပြီเนาะကိတောင်ကျုံတောင်သက်ဒီ DJI မျိုးစုံနာမည်ခေါ်ကြတယ်เนาะတောင်ကျုံကြပါလေသူက blue chip industrial company တွေเนาะ American ရဲ့30 large blue chip company เนาะကုမ္ပဏီအခု30ကိုသူကယူထားတယ်သူရဲ့ထူးခြားချက်တစ်ခုကသူက market capitalization မှာ average ယူထားတာမဟုတ်เนาะသူကဈေးနှုန်းကို average ယူပြီးတွက်ထားတဲ့ stock ပေါ့เนาะတောင်ကျုံက index ကเนาะနောက်တစ်ခုကပါလဲ Nasdaq index ခဏပြောတော့မှလဲ Nasdaq Exchange အခုကလည်း Nasdaq ရှုပ်ရှက်ခန့်တယ်ပါနားမလဲတော့ဆိုအဲ့လိုဖြစ်အဲ့တော့ဒီမှာနည်းနည်းခွဲပြအောင်သိဖို့လိုတယ်เนาะ New York Exchange နဲ့ Nasdaq Exchange ဒါ stock တွေကိုဝင်ရောက်လုပ်တဲ့နေရာเนาะဒီကောင်ကြတော့ Nasdaq index ပေါ့เนาะNasdaq index ဆိုတာ New York Exchange နဲ့ Nasdaq Exchange ကကိုကြိုက်တဲ့ stock 2500ကိုယူပြီးတော့ဒီမှာ average market capitalization ကိုတွက်ထားတဲ့ stock ပေါ့နော်ဆိုတော့ဒါက Nasdaq အဲ့ဒါနည်းနည်းသိအောင်လုပ်နော် Nasdaq Exchange နဲ့ Nasdaq index ဆိုတာကွာတယ်ပေါ့နော်အဲ့နှစ်ခုရှိတယ်နာမည်ကတော့တူတယ်နော်သူက market capitalization index ပေါ့နော်market capitalization ပေါ်မှာ average တွက်ထားတယ် international နဲ့လည်းပါတယ်เนาะဥပမာ S&P 500ကျတော့ United States only ပဲเนาะပြီးတော့အောက်ကRussell 2000ကပါလေ small market cap เนาะခဏ market capitalization small အသေးလေးတွေကိုအခု2000စုထားတဲ့ဥစ္စာเนาะ index ဆိုရင်သိပြီ index ဆိုပြီးသူက average price ကိုတွက်ထားတယ် US မှာအခု9000လောက်ရှိတယ်အဲ့ထက်မှာ3ခုကအဓိကเนาะ S&P 500 Dow Jones Nasdaq เนาะ S&P 500ကကုမ္ပဏီအခု900ဟိုကောင်က Dow Jones ကအခု30 Nasdaq အခု2500เนาะစုပြီးတော့တွက်ထားတဲ့ဥစ္စာเนาะသူတို့တွက်တဲ့ဥစ္စာတွေကအများအားဖြင့် market capitalization average เนาะဟိုကောင် price Dow Jones က price average เนาะ Nasdaq က market capitalization average တွက်ထားတဲ့ stock เนาะS&P 500ကြတော့เนาะ USA stock only ဆိုတော့USA မှာဒီနေ့ဈေး stock ဈေးလုံးကျပြီးဆိုရင်ဒါဘာကိုရည်ညွှန်းလဲ S&P 500ကျတော့သူကအမြဲတမ်းရည်ညွှန်းကြတာပေါ့เนาะအဲ stock ဈေးလုံးတက်ပြီးဆိုရင် S&P 500တက်တယ်ဆိုပြီးတော့အကြမ်းမြင်အဖြစ်ရည်ညွှန်းကြတာပေါ့เนาะ Okay အဲ့လောက်ဆိုရင်သိပြီဒါ index ဆိုရင်သိပြီเนาะ Okay နောက်တစ်ခုသွားမယ်เนาะ buy ဆိုရလူတိုင်းတော့သိပါတယ်เนาะဝယ်တာเนาะ buy ဝယ်မယ်ဆိုရင်broker အရင်ဖွင့်ရเนาะ broker ဆိုတာဘဏ်မဟုတ်เนาะသူကကြားခံ account တစ်ခုပေါ့အဲ account ဖွင့်ပြီးလို့ရှိရင်ဝယ်ရောင်းလုပ်လို့ရပြီเนาะ account ဖွင့်ပြီးအခု stock trade ဖို့မကြိုးစားပါနဲ့เนาะအရင်အခြေခံကို6လလောက်လေ့လာလိုက်ပါအောင်။ဘာကြောင့်လဲဆိုမိတ်ဆွေကဒီမှာအောက်က sell short buy ကပါဆိုဘာမှတော့မသိဘဲနဲ့ခုချက်ချင်းပဲ account ဖွင့်ပြီးတော့ကစားအမြင့်လို့ဆော့ခြင်းနေဆိုရင်ဘာနဲ့တော့တူလဲဆိုရင်ကိုကဆက်တဲ့ကိုထွက်မယ်ဆက်တဲ့ထွက်မယ်ဒါမှဘာလေးနဲ့ဘာမှမပြင်ဆင်ရသေးဘူးဘာတိုက်ရိုက်ခိုင်းမှမပြင်စေဘဲနဲ့စစ်ထွက်လို့ရှိရင်ပါတယ်ရှုံးမှုများတယ်เนาะဒီစတော့မှာ90%လောက်ကလူတွေကရှုံးကြတယ်เนาะ10%လောက်ပဲမြတ်ကြတယ်များတော့အဖြစ်အခုများတော့အဖြစ်လူတွေကရှုံးကြတယ်ဒါကြောင့်အရင်ပြင်ဆင်မှာ6လလောက်အရင်လေ့လာเนาะအကောင့်ချက်ချင်းဖွင့်ပြီးထွေဖို့မကြိုးစားပါနဲ့เนาะ6လလောက်ဆော့ရဲ့အခြေခံတွေကိုအရင်လေ့လာပါအင်တာနက်မှာအများကြီးရှိပါเนาะသူတို့ရဲ့အကောင့်ဖွင့်ပြီးဆိုရင်ကိုကြိုက်တဲ့ stock ကိုဝယ်လို့ရပါเนาะဝယ်ပြီးလို့ရှိရင်ကိုကဒီaccount ကိုပြန်ပိတ်ဖို့ဆိုရင်မလုပ်ရလဲ10ကိုဝယ်ထားတဲ့ share ဘယ်လောက်ဝယ်တယ်ဒီဝယ်ထားတဲ့ဥစ္စာကိုပြန်အမြတ်ရချင်တယ်ဆိုရင်ရောင်း10အဲ့ဒါကို process ကိုဘယ်လိုခေါ်လဲလောင်းလုပ်တယ်လို့ခေါ်တယ်เนาะအခြေခံမရှိတဲ့လူတွေကတော့ဒါကတော့ buy share ကတော့နားလည်ကြပါเนาะသူတို့မသိကြတာနောက်ကစားနည်းကစားပုံစံတူ completely different เนาะ10 short နဲ့ buy ကပါလဲပြောင်းပြန်ပေါ့ပြောင်းပြန်တဘောမျိုးပေါ့ဒီ10 short ကြတော့သူကဈေးနှုန်းအကျကိုကစားတာเนาะဈေးနှုန်းကျရင်ကိုကအမြင်ရရှိတယ်เนาะအဲ့ဒါ stock ကိုနားမလည်တဲ့သူကတောင်းနိုင်မသိကြပါဘူးเนาะအဲ့ဈေးနှုန်းအကျကိုကစားတာကိုသူက10 short လုပ်တယ် short seller လို့ခေါ်တယ်เนาะ short seller ဆိုတာဈေးနှုန်း short တယ်လို့ short seller လို့ခေါ်တယ်เนาะ10 short လုပ်တယ်လို့ခေါ်တယ်10 short ဆိုတာပါ10 short လဲဆိုတာကိုကဥပမာကိုယ့်ရဲ့ broker account ရဲ့မှာကိုကဒီဈေးနှုန်းဒီ company တစ်ခုကကျမယ် against လုပ်ပြီးတော့ကစားတာပေါ့เนาะဒီကကျမယ်ဆိုတော့ကိုကသိတယ်ကျနေဆိုဥပမာဒီ stock ကအခု share တစ် share ကို5ကျပ်ရောက်နေတယ်ကိုကကြမယ်ဆိုတော့ကိုကသိတယ်ဒါ broker ကိုကအရင်ချိရတယ်ပေါ့နော်အရင်ဝယ်တာမဟုတ်နော်သူကအရင် share ကိုအရင် borrow လုပ်ရတယ်နော်ချိတာပေါ့နော် sell short လုပ်တာချိတယ်လုပ်ပြီးတော့သူကအရင်ဝယ်တာမဟုတ်နော်5ကျပ်မှာကိုကအရင်ရောင်းလိုက်တာချိပြီးတော့အရင်ရောင်းလိုက်တာ share ကိုshare ကို5ကျပ်နဲ့ကိုကအဲ့မှာအရင်ချိလိုက်တယ်ချိပြီးတော့5ကျပ်မှာ sell short လုပ်လိုက်တယ်ချိပြီးရင်ကိုကဘာလုပ်ရလဲပြန်ဝယ်ပေးရတော့နော် buy ကနော်ဥပမာခဏဆော့တဲ့5ချက် stock က3ချက်ကိုရောက်ပြီဆိုရင် buy 3ချက်မှာ buy ကပါပြန်နှုတ်လိုက်တယ်ဆိုရင်ကိုကဘယ်လောက်မြတ်တယ်2ချက်မြတ်သွားတယ်ဈေးနှုန်းကျတဲ့အတွက်ကိုက2ချက်မြတ်သွားတယ်အဲ့ဒါကို short လုပ်တယ်လို့ခေါ်တာနော်သူကအကျကိုကစားတဲ့ဥစ္စာကို short လုပ်တယ်လို့ခေါ်တာနောက်တစ်ခုက no position ဆိုတာဘာကိုပြောမလဲဆိုရင်ကျွန်တော်တို့ broker account ဖွင့်ပြီးလို့ရှိရင် trade ပြီးဆိုရင်ကိုယ့်ရဲ့ strategy ကိုယ့်ရဲ့ risk management တွေမှာstrategy တွေမှာကြည့်ပြီးထွက်ရတာပေါ့နော်တကယ် sniper တဘောမျိုးထွက်ရတာပေါ့နော်တကယ်ကိုတေချာပြီးဆိုမှထွက်ရတယ်ဒီနေ့ stock မှာ
stock market ကကိုယ့်ရဲ့ strategy ကိုအတိုင်းမလာဘူးအကုန်လွတ်သွားတယ်ဆိုရင်ကိုကမ trade တာအကောင်းဆုံးเนาะဥပမာ17နှစ်လိုမျိုးအဝယ်ကြောင့်ကို strategy လည်းလွတ်သွားတယ်လွတ်ပါစေကွာဟို17နှစ်လိုလိုက် trade မယ်ဝယ်ကြောင်းလိုက်လုပ်မယ်17နှစ်လိုဘုံလိုက်ပြစ်မယ်ဆိုရင်တော့ကိုကရှုံးမှုများတယ်เนาะအဲအကြောင်းကို strategy တိုင်းမလာတဲ့နေ့ဆိုရင်ကိုက no position ဘာမှမ trade တာအကောင်းဆုံးเนาะအဲ no position ကဘာမှမ trade တာအကောင်းဆုံး